ာပါရှင်ဒီနေ့မီဒီယာကွန်ရဲ့နဝမီဒီယာ group ရဲ့ podcast အစီအစဉ်ကနေကြည့်ဆူပါတယ်ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစုစည်းတင်ဆက်ပေးနေတာဖြစ်ပါတယ်နဝမီဒီယာ group ရဲ့ podcast link ချက်တူ direct နားဆင်နိုင်တယ်လို့ download လုပ်ထားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လည်းရပါတယ်ကျွန်မကနေမူပါတင်ဆက်ပေးမယ့်တဲ့တင်တွေကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့နယ်မှာကိုကန်တမတော် MNDAA နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒေကောမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွင်လူသေဆုံးမှုနဲ့ဖမ်းဆီးခံရတာတွေရှိနေပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာတော့ဒေသခံအမျိုးသားတစ်ယောက်ဖမ်းဆီးခံရပြီးတရက်အကြာမှာတေဆုံးသွားပါတယ်။ရန်ကုန်တိုင်းဒေါ်ပုံမြို့နယ်ကကျောင်းသားတမကဥက္ကဋ္ဌဟောင်းဖြစ်တဲ့ကိုညံဝင်းချက်ကိုရန်ကုန်အရှေ့ပိုင်းခရိုင်တရားရုံးက6-5နှစ်ချမှတ်လိုက်ပါတယ်။တည်တင်းပေးပို့ချက်ချင်းမှာတော့စီပေးရှောင်းတွေနဲ့တော်လိုင်းရင်အားစိုးတွေကိုဆေးကုကြပေးနေတဲ့ Greeny ပြည်အခြေဆိုင် Visa ဆေးအဖွဲ့ဟာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အရေးပေါ်ပြောင်းရွှေ့ဖို့အကူအညီတွေလိုအပ်နေတယ်ဆိုတဲ့တည်တင်းပေးပို့ချက်ကိုကြားကြရမှာပါ။အခုတော့တည်တင်းတွေကိုကျွန်မနဲ့အတူကိုစောပွေးရတင်ဆက်ပေးတော့မှာပါရှင်။ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့နယ်အတွင်းမှာကိုကန့်တက်မတော် MNDA နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်တပ်ဘက်ကတည်ဆုံမှုတွေရှိခဲ့တယ်လို့ MNDA ကဒီနေ့ဇူလိုင်လ27ရက်နေ့မှာထုတ်ပြန်ထားပါတယ်။ဇူလိုင်လ18ရက်နေ့နေ့လယ်12:00အချိန်လောက်မှာလာရှုံမြို့မန်ကန်ရွာနီးမှာစစ်ကောင်စီတပ်ဖွဲ့နဲ့မြမအမျိုးသားဒီမိုကရေစီမဟာမိတ်တက်မတော် MNDA ကတိုင်းသာတက်မှာ611တက်ဖွဲ့တို့ကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်။စစ်ကောင်စီဘက်ကအနည်းဆုံး5ယောက်လောက်အသေးပြောက်ရှိခဲ့ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်အင်အား40ကျော်က MNDA တပ်မ611ရဲ့တပ်ဖွဲ့တစ်ခုဘက်ကိုချီကက်လာခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတက်လာတဲ့အဖွဲ့နဲ့ MNDA တို့ကြား7မိနစ်လောက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ထားပါတယ်။တိုက်ပွဲအတွင်း MNDA ဘက်ကတော့အသေးပြောက်မရှိခဲ့ပဲစစ်ကောင်စီဘက်ကအနည်းဆုံး5ယောက်တေဆုံးခဲ့တယ်လို့ဆိုပေမဲ့တေဆုံးမှုအခြေအနေနဲ့ပတ်သက်ပြီးတိကျတည်ပြချက်တော့မရှိသေးပါဘူး။ပြာဂရနီပင်နေမျိုးတော်လိုက်ကွာနီးမှာစစ်တပ်နဲ့ဂရနီတော်လိုင်းရေပူပေါင်းတပ်တွေအကြားညက်ဆက်တိုက်တိုက်ပွဲတွေဖြစ်ပွားနေပြီးအရက်သားတိဆုံမှုတွေအပြင်ဖမ်းဆီးခံရမှုတွေရှိနေတယ်လို့ဒေတာခန်တွေကပြောပါတယ်။ဇွန်လ20ရက်နေ့နဲ့21ရက်နေ့ဒီနေ့အချိန်ထိတိုက်ပွဲတွေဖြစ်ပွားနေပြီး20ရက်နေ့တိုက်ပွဲထရစစ်တပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးကြောင့်အသက်20ဝန်းကျင်အရွယ်အမျိုးသားတယောက်တေဆုံးခဲ့တဲ့အပြင်အရက်သားပြည်သူ၄ယောက်ချက်မနေလေထိမှန်တရားရရှိခဲ့တယ်လို့ဂရင်းနီအမျိုးသားများကောက်ွေရဲ့ချက် GNDF တိုင်းရင်းနှစ်တောင်ရှိသူကပြောပါတယ်။လွေကော်မြို့နယ်ပဒါညီရွာကပြည်သူ၂၀နီးပါးကိုလေစစ်တပ်ကလူသားတိုင်းကအဖြစ်ဖမ်းဆီးကအုံပြုနေတယ်လို့ဂရင်းနီဒေတာကတည်တင်းအရေးမြစ်ကပြောပါတယ်။စစ်ကောင်စီစပယ်ဟာပဒါညီရွာဖုံးကြီးကျမှာတပ်ဆွဲချပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်နေတယ်လို့လည်းဆိုကြပါတယ်။လက်တလော့တိုက်ပွဲတွေဖြစ်ပွားနေရကြောင်းတိုက်ပွဲဖြစ်ပွားနေတဲ့အနီးတစ်ဝိုက်ကျေးရွာကဒေသခံတွေဟာလွေကော်မြို့ပေါ်ကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်။လွေကော်မိုးပြေးလက်မကြီးနဲ့လွေကော်စီစိန်လက်မကြီးတချောင်းမှာစစ်ကောင်စီတပ်တွေကနေလံပေါင်းစုံနဲ့စီရေလှုပ်ရှားမှုတွေပြုလုပ်နေပြီးလက်မကြီးတချောင်းမှာလည်းစီရေအခြေအနေတွေတင်မာနေသေးတဲ့အကျွတ်အချိန်မရွေးချစ်တွေ့တိုက်ပွဲဆက်လက်ဖြစ်ပွားနိုင်တယ်လို့ဂျွန်လန်လ၁၈ရက်နေ့ကဂရင်းနီအမျိုးသားများကောက်ွေးရဲ့ချက်တယင်းနီကပြောဆိုချပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်တိန်စဲမြို့မှာစစ်ကောင်စီတပ်ကဖမ်းဆီးသွားတဲ့ဒေသခံအမျိုးသားတယောက်ဟာဖမ်းဆီးခံရပြီးတရက်အကြာမှာပဲမိသားစုတွေကိုအလောင်းလာထုတ်ဖို့အကြောင်းကြားလာတယ်လို့ဤဆက်သူတွေကပြောပါတယ်စစ်တပ်ကဖမ်းဆီးခံရပြီးနောက်တေဆုံသွားသူမှာစောချစ်လေးဆိုသူဖြစ်ပါတယ်ပြီးခဲ့တဲ့ဇူလိုင်လ18ရက်နေ့မနက်7:00ဝန်းကျင်ကတိန်စဲရဲ့ဈေးကနေဈေးဝယ်ပြီးစိုက်ကယ်နဲ့ပြန်လာတဲ့ကြိုက်ထုံမြို့နယ်ဇီးပြောင်းချေးရွာနေစောချစ်လေးဟာတိန်စဲရဲ့လမ်းဆောင်ဂိတ်မှာအရဲဝဲဝှက်ထားတဲ့စစ်ကောင်စီတပ်သားနဲ့ဆိုင်ကယ်ချင်းချင်းမိကမတော်တဆဖြစ်ခဲ့ရာကဖမ်းဆီးခံလိုက်ရတာဖြစ်ပါတယ်။ဆိုင်ကယ်မတော်တဆဖြစ်မှုနဲ့ပတ်သက်ပြီးစောချစ်လေးကဆိုင်ကယ်ကိုပြုပြင်ပေးပြီးနောက်အိမ်ပြန်ဖို့ပြင်ဆင်နေတဲ့အချိန်မှာစစ်ကောင်စီတပ်သားများကလာရောက်ဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်။လာရောက်ဖမ်းဆီးသွားချိန်ကစောချစ်လေးမှာငွေသား6သိန်းခန့်ဖုန်းတစ်လုံးနဲ့ဆိုင်ကယ်တစ်စီးပါသွားပြီးရုပ်လောင်းသွားတဲ့အချိန်အဲ့ဒီပစ္စည်းတွေမရတဲ့အပြင်အလောင်းထုတ်ခွင့်ရဖို့ yes scan ကိုငွေချက်2သိန်းပေးလိုက်ရတယ်လို့အမည်မဖော်လိုတဲ့မျက်မြင်သက်သည့်တယောက်ကပြောပါတယ်။စစ်ကောင်စီလက်အောက်ကတပ်မလေးလေးတပ်တွေဟာ KNU ကြိုက်ထုံမြို့နယ်အတွင်းမှာလူခွင့်ရချိုးဖောက်မှုတွေကိုကျူးလွန်နေပြီးဇူလိုင်လ16ရက်နေ့ကလည်းဝင်းကလောချင်းနယ်နဲ့ငပြောတော်ချင်းနယ်အတွင်းကိုစစ်ကြောင်းထိုးဝင်ရောက်လာပြီး
ပြည်သူပန်ပစ္စည်းတွေကိုမတရားခိုးယူလူရွက်ခဲ့တဲ့အပြင်အရက်သား၃ယောက်ကိုလည်းတပ်ဖြတ်ကာအလောင်းဖြောက်ခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်ရန်ကုန်တိုင်းတောပုံမြို့နယ်ကျောင်းသားများတမကပကတာများအဖွဲ့ချုပ်ဥက္ကဋ္ဌဟောင်းဖြစ်သူကိုညံဝင်းချက်ကိုရန်ကုန်အရှေ့ပိုင်းခရိုင်တရားရုံးကချောင်းတန်း၅နှစ်ချမှတ်လိုက်တယ်လို့ပကတာများအဖွဲ့ချုပ်ကတည်တင်းထုတ်ပြန်ချပါတယ်အခုလ20ရက်နေ့မှာထပ်တူချောင်းတန်း၅နှစ်ချမှတ်လိုက်တာပါကိုညံဝင်းချက်ဟာပြီးခဲ့တဲ့နှစ်ဒီဇင်ဘာလ29ရက်နေ့မှာအချမ်းပဲတိုက်ဖြစ်ရေးဥပဒေပုံမှန်တွေဖြစ်တဲ့51ခန်းငယ်နဲ့ထောင်တန်း10နှစ်ပုံမှန်3နဲ့ထောင်တန်း9နှစ်ချမှတ်ခံထားရတဲ့အပြင်အခုဇွန်လ20ရက်နေ့မှာအကြံပေးတဲ့ပြည်ဥပဒေပုံမှန်3နဲ့ချောင်းတန်း5နှစ်ထပ်မအမင်းချမှတ်ခံလိုက်ရတာပါ။တောပုံဘကတာဥက္ကဋ္ဌဟောင်းကိုညံဝင်းချက်ကို2022ခုနှစ်ဇွန်လ30ရက်နေ့မှာသူ့ရဲ့နေအိမ်ကနေစစ်တပ်ကဖမ်းဆီးခဲ့တာဖြစ်ပြီးအခုချိန်မှာတော့အင်းစင်ချောင်းချင်းမှာချုံနောင်ခံထားရတယ်လို့ရစ်ဆက်သူတွေကပြောပါရယ်။စစ်ကောင်စစ်စကပမာနိုင်ငံလုံးဆိုင်ရာချောင်းတန်းများအဖွဲ့ချုပ်ဘကတာများအဖွဲ့ချုပ်အဖွဲ့ဝင်ချောင်းတန်း50ကျော်ကိုဖမ်းဆီးချပြီးလက်ရှိအချင်းချောင်းချင်းမှာ32ယောက်အချင်းချနေပါရယ်။14ယောက်ကတော့တေဆုံးခဲ့ပြီးချောင်းတက်တဲ့တကြွချမခံထားရတော့၃ဦးနဲ့တယောက်ကတော့ဒေသချမခံထားရတယ်လို့ဗကတမြအဖွဲ့ချုပ်တာဝန်ရှိသူကပြောပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမတရားဖမ်းဆီးထိန်းသိမ်းခံထားရသူလူဦးရေ14,000ကျော်ရှိလာပြီဖြစ်တယ်လို့နိုင်ငံရဲ့ကျင်းတမ်းများကိုညီဆောင်ရှောက်ရဲ့အကျဉ် AAPP ကထုတ်ပြန်ချပါတယ်စပီးတင်ပေးဖို့ချက်ကိုကြားကြရမှာပါ။စပေးရှောင်းတွင်တဲ့တော်လိုင်းအင်အားစုတွေကိုစေကူကြပေးနေတဲ့ Greenie ပြအခြေစိုက်ဝိဇ္ဇာစီအဖွဲ့ဟာစစ်ကောင်စီစိုက်ရလေကြောင့်တိုက်ခိုက်မှုတွေကြောင့်အရေးပေါ်ပြောင်းရွှေ့ဖို့အကူအညီတွေလိုအပ်နေပါတယ်။ပြောင်းရွှေ့ဖို့ဘာတွေလိုအပ်နေပါတလဲ။ဘလို့အကြောင်းတွေကြောင့်ပြောင်းရွှေ့ဖို့ဖြစ်လာတာလဲ။တည်င်းအပြည့်စုံကိုတော့ကိုစိုးပြားတက်ဆက်ချပါတယ်။စစ်ကောင်စီတပ်ရဲ့လေကြောင့်တိုက်ခိုက်မှုတွေကိုမကြာခဏကြုံလာရတဲ့အတွက်အခုလိုပြောင်းရွှေ့ရတာဖြစ်တယ်လို့ဝိဇာစီအဖွဲ့ကတာဝန်ခံတယောက်ကအခုလိုပြောပါတယ်အဓိကကတော့ကျွန်တော်တို့အဲ့ဒီလေကြောင်းပေါ်ဒီပေါ်ဒီနဲ့ဘုံကျဲတာတို့ဒီပေါ်နေပစ်တာတို့အဲ့ဒါတွေကျွန်တော်တို့ကအောက်သားရင်လို့ပေါ့နော်ခဏခဏလေးစီအဖွဲ့ကြီးကပြစ်ခတ်နေရဆိုတော့ကျွန်တော်တို့အဲရှောင်းတဲ့နေရာလေးပေါ့ဒီမဲ့နေရာလေးတူတူတမဲလှူစားရင်လို့ပါဘုံဖို့ကြီးနေရောပေါ့နော်ဝိဇာစီအဖွဲ့ဟာဇူလိုင်လဝက်လောက်ကတည်းကလေကြောင်းတိုက်ခိုက်မှုတွေကိုကြုံနေရပြီမဲ့လေလက်တလောအချိန်ရငွေကြေးအဆင်မပြေသေးတဲ့အတွက်ပြောင်းရွှေ့ဖို့ခက်ခဲနေတယ်လို့ဆိုပါတယ်ဈေးအဖွဲ့အနေနဲ့တခြားပြည်နယ်နဲ့တိုင်းဒေသတွေဘက်ကိုပြောင်းရွှေ့သွားမှာမဟုတ်ပဲကရင်ပြည်နယ်အတွင်းကပို့ပြီးလုံခြုံစစ်ချရတဲ့နေရာတစ်တနေရာကိုပြောင်းရွှေ့ဖို့စီစဉ်ထားတယ်လို့အဖွဲ့ရဲ့တာဝန်ခံကဆက်ပြောပါတယ်အခုကတော့ကျွန်တော်တို့ကအဲဒီလုံခြုံတဲ့နေရာပေါ့အဲဒီတောင်ကြားလေးဖြစ်ဖြစ်တော့အဲဒီငယ်ဒီကန်ခလန်လန်နေရာလေးတွေမှာကျွန်တော်တို့အချီတစ်ခုစောင့်မယ်စောင့်ပြီးလို့ရှိရင်ဘုံကိုချင်းလေးစောင့်မယ်အဲ့ဒါခမဲကုန်ရစေပေါ့နော်ကျွန်တော်တို့ကသိ50အထက်အဲ့ဒါကုန်မယ်လို့ပြောထားတယ်ဗျာဟုတ်ပြောင်းရွှေ့စေသိ50ကျော်ကုန်ကြမယ်လို့လည်းဆိုပါတယ်ဝိဇာဖွဲ့ဟာပြီးခဲ့တဲ့မေလတောင်စလုံးတိုက်ပွဲဖြစ်ပွားခဲ့တဲ့အချိန်ကတည်းကပထမအချိန်စကန်ပြောင်းရွှေ့ခဲ့ရဖူးပြီးအခုဇူလိုင်လထဲမှာလည်းအခြေစိုက်ကြီးရွာရဲ့လုံခြုံရေးအတွက်ဒုတိယအချိန်ပြောင်းရွှေ့ဖို့စီစဉ်နေတယ်လို့မိဖက်အဖွဲ့အစည်းဖြစ်တဲ့ Granny Sporting KNST တာဝန်ရှိသူတယောက်ကပြောပါတယ်သူတို့ဒီဟွာကဘယ်လိုလဲရွာလက်မခံတော့ဘူးနော်အရင်ကရွာရှိရဲ့ဘယ်လိုလဲကြီးလက်စီခံတခုမှတို့နေရဒါပေမဲ့ရွာလက်မခံတော့တဲ့သူတို့တခြားနေရာကြောင်းရတာအလူပါဆိုတော့အခုပြောတယ်လို့ပေါ့နော်သူတို့ဒီရွာကလည်းနည်းနည်းကြောက်ကြတယ်ပေါ့နော်ဒီစစ်တီးဒီဖော်ရေးရှင်းဒီလိုဖြစ်မယ်ဆိုတော့အယူပုံစံလေးကြောင့်မလို့ပေါ့နော်ဝိဇာစီအဖွဲ့မှာလှုပ်သက်ဆန်နေရှိတဲ့ CDM ခွဲစိတ်ဆရာဝန်တူ CDM တူနာပြုတ်တူနောက်ဆုံးနှစ်ပြီးထားတဲ့တူနာပြုတ်ဆရာမနှစ်ဦး CDM ပြုတ်လုထားတဲ့ဆေးချောင်းသားတူတူနာပြုတ်ချောင်းသားတူနဲ့အင်ဂျင်နီယာတူစုစုပေါင်း9ဦးနဲ့ဖွဲ့စည်းထားပြီးခရီးပြည်နယ်အတွင်းကစင့်ဘေးရှောင်းတွေနဲ့တော်လန်ရေးအဖွဲ့အစည်းတွေကိုလက်လက်စေကူတပေးနေတဲ့အဖွဲ့တစ်ဖွဲ့ဖြစ်ပါတယ်စီစဉ်ကိုဒီမှာပြန်နာမှာဖြစ်ပါရရှင်တိုင်းရင်းသားဒေတာတွေထည့်ရအဖြစ်ပြတင်တဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွန်ရက်ဝိုင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်တည်င်းနဲ့မီဒီယာကွန်ရက်တည်င်းဌာနရဲ့ပေါ့ကတ်ဆွေလင်းချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေကြပါစေရှင်